Neon saber in your little love. Dimay lama tapyan jewe. အားလုံးမင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်နာမည်အားစီတူဝင်းပါကျွန်တော်ကကောင်းလေးဖြစ်ပါရဲ့โอเคကျွန်တော်တို့ရန်ကုန်မိတ်တက်ကစွာဆိုတဲ့တချင်းလေးနဲ့ဒေသနာပိတ်သက်ကြီးကိုမိတ်ဆက်ပေးချင်ပါတယ်ဒီတချင်းလေးကတော့ပေါ့အမျိုးစားဖြစ်ပါတယ်โอเคပါဒီတချင်းလေးကိုကျွန်တော်ရဲ့ကိုစီတူဝင်းရဲ့တူတူဆိုထားဖြစ်ပါတယ်ရေးထားတာကျွန်တော်ဖြစ်ပါတယ်အဲတချင်းရဲ့ပုံစံလေးကတော့ကျွန်တော်ငငယ်တော့ကျွန်တော်တို့ကြိုက်ထည့်တဲ့ကျွန်တော်ရန်ကုန်မိတ်တက်ကဆီယာမာလေးရဲ့အကြောင်းရေးထားတာဖြစ်ပါတယ်ဗျဟုတ်ဒီတချင်းလေးကို music video အနေနဲ့ပါရိုက်ကူးထားပြီးတော့ကျွန်တော်ဒေသနာ music page applicationYouTube channel ဒီမှာပါတင်ဆက်ပြီးတော့မှာပါဒီတခြင်းရန်ကုန် main character ဆိုတဲ့တခြင်းလေးကိုကျွန်တော်ငင်းဝေရပဲတီးပြီးပြီးတော့မစင်ဆွဲပေးထားပါတယ် writer ကတော့ရွှေဝေပါတေးဥဆောင်ကတော့ကျွန်တော်ဟိန်းဆက်ကဲတော်စင်ရဲ့ chocolate ရဲ့ဖြစ်ပါတယ်အဲဒီ music video လေးကိုတေးတန်တာ YouTube channel တေးတန်တာ Facebook page တေးတန်တာ music application မှာဥပပြတင်ဆက်ပြီးမှာဖြစ်ပါတယ်โอเคပါတခြင်းကောင်းချင်းတက်တွေကိုဥပပြနားဆင်ခြင်းနဲ့ပြည့်တက်ကြီးတွေအတွက်တေးတန်တာ application ကို download ဆွဲထားဖို့မိနေနော်အားလုံးပဲတည်တံ့တာပါချင်းနာကောင်းပါကျွန်တော်တို့အသက်ခွင့်ကြံချင်းဆရာမလေးပါရန်ကုန်မိန်ချက်ကတူကတေရစ်စ